မင်္ဂလာပါခင်ဗျာ Crispy Good Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့အတွက်မီနူလေးကတော့ကျွန်တော် candy အသေးလေးတွေကိုငပိနဲ့အဆက်ပေါ့အဆက်နှက်ထားတဲ့ candy နက်ကလေးဖြစ်ပါတယ်ကျွန်တော်တို့ baby candy အဆက်လို့နာမည်ပေးထားပါတယ်ဒီမီနူလေးကချက်ရအရန်လွယ်ပါတယ်အမေကလည်းနည်းနည်းလေးပါချက်ရလွယ်တော့စားရတာသမင်းမိန်နေဟင်းတစ်ခွက်ဖြစ်ပါတယ်ကျွန်တော်တို့ဒီမီနူလေးမှာပါဝင်တဲ့ item လေးတွေမှတ်ဖို့ဆိုလို့ရှိရင်ကျွန်တော်စာအုပ်တူတူတအုပ်လောက်တောင်လိုမလားမသိဘူးเนาะနောက်တော့ပါမီနူကအရန်နေလို့ပါ item အရန်နေလို့ပါ baby candy ကကျွန်တော်3စီးထည့်ထားပါတယ်နောက်ချက်သွန်ပြူ6မွာငူဒီဇိမ်းကတော့ကိုစိတ်ကြိုက်ပါကိုကြိုက်တော့ထည့်လို့ရပါတယ်နောက်ငပိစနမုတ်နေငယ်ငပိတစွန်ရေနေငယ်ဒါပဲပါပါတယ်ကျွန်တော် candy လေးတွေအလဲနေခွဲထားပါမယ်ဟိုအစုပ်အညာအထိဟိုခွဲပါအောင်နော်candy ခွဲပြီးတော့ပြီဆိုရင်ကျွန်တော်ရေတန့်လေးစိတ်ပြီးတော့ပြန်စီးထားပါမယ်အခုကျွန်တော်ကြက်သွန်ဖြူကိုထောင်းပါမယ်ငရုတ်တီးစိမ်းကိုထောင်းပါမယ်ခုနကကျွန်တော်ရေဆေးပြီးတော့ရေစိမ်းထားတဲ့ candy ကိုကျွန်တော်စနမုံနယ်လေးထည့်ပြီးတော့မှကျွန်တော်နေထားလိုက်ပါမယ်စနမုံနည်းနည်းပဲထည့်ရမှာပေါ့နော်ကျွန်တော်ဒီမှာထည့်တာစနမုံကနည်းနည်းများသွားပါလေဒီလောက်ထည့်ဖို့မလိုပါဘူးနော်နပ်ဖို့ပြင်ပါမယ်ခင်ဗျာစီမထည့်ပါဘူးနော်စီလုံးဝမထည့်ပါဘူးဒီမှာစီမထည့်ဘူးကျွန်တော်ဟင်းခန့်မွေးအချုံမုံလို့ဟင်းခန့်မုံလို့လုံးဝမထည့်ပါဘူးကျွန်တော်ခုနငပိထည့်ပါမယ်ပြီးရင်ခုနကထောင်းထားတဲ့မြူဒီစိမ်းထောင်းရဲ့တက်တမှုထောင်းရင်ထည့်ပါမယ်ရေထည့်ပြီးလို့ရှိရင်ကျွန်တော်အဖုံးအုပ်ပြီးတော့မှခဏတည်ထားလိုက်ပါရေကစုပြီးပွက်လာပြီဆိုလို့ရှိရင်ကျွန်တော်ငပိကကြည်ပြီးတော့ရတာနန့်တော့ကျွန်တော်
မွေပေးထားပါမယ်ပြီးကျွန်တော်မီးကိုနည်းနည်းဟိုလောက် medium heat လောက်ထားပြီးတော့မှကျွန်တော်5မိနစ်10မိနစ်လောက်နှက်ထားလိုက်ပါမယ်ကျွန်တော်တို့ဒီဟင်းလေးမှာထူးခြားချက်ကတော့ခုနပြောထားလို့ပဲစီလုံးဝမသုံးပါဘူးနောက်စားအချုံမုံဟင်းခမ်းမုံစက်သားမုံလုံးဝမသုံးပါဘူးကျွန်တော်ငပိရတာနဲ့ကျွန်တော်ခင်းသီးရဲ့အချိုပဲအတိတ်ကယူထားတာပေါ့နော်ကျွန်တော်ခဏတည်ပြီးဆိုလို့ရှိရင်ဟိုအရေးကကိုယ်စိတ်ကြိုက်ပါတော့ကိုကအရေးဆက်ကလေးရေးဆန်းလေးစားခြင်းနဲ့ဆိုရှင်အရေးထက်ထဲပေါ့နော်ကိုယ်စိတ်ကြိုက်ဖြစ်ပြီဆိုလို့ရှိရင်အရေးအနေထားကိုယ်စိတ်ကြိုက်ဖြစ်ပြီဆိုရှင်ကျွန်တော် candy နဲ့ကလေးရပါပြီသုံးဆောင်မရပါဘူးကျွန်တော်ဗီဒီယိုလေးကိုဆုံးအောင်ကြည့်ပြီးတဲ့တကယ်ချင်းအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးတွေကိုနှစ်သက်တယ်ဆိုလို့ရှိရင် like share နဲ့ subscribe လုပ်ပြီးတောင်းဆိုချင်ပါတယ်နောက်ဗီဒီယိုလေးမှာပြန်ဆောင်ကြပါမယ်ကျေးဇူးတင်ပါတယ်ခင်ဗျာ bye bye